အမေအသက်ရှိရှိနဲ့တတမှနေပေးပါအမေစားချင်တာတွေသွားချင်တာတွေကိုလိုက်ကျွေးပြီးတော့လိုက်ပို့ချင်သေးတယ် သမီးပေါ်မှာရောမိသားစုပေါ်မှာပါအမြဲတမ်းချစ်ပေးကျင်နာပေးတဲ့အမေကိုကျေးဇူးအများကြီးတင်ပါတယ်အရင်လည်းချစ်ပါတယ် အမေကိုချစ်တယ်အမြဲတမ်းကြည့်ဆိုင်ခဲ့တဲ့အတွက်ကျေးဇူးတင်တယ်ဆိုတော့အမြဲတမ်းအသက်ရှည်ကျန်းမာပါစေလို့ဆုတောင်းပေးပါတယ် သမီးပေါ်မှာအခုချိန်ဒီကလေးတယောက်လိုမျိုးပေါ့နော်အကုန်လုံးဆဆရရလိုက်လုပ်ပြီးမေကိုကျေးဇူးအများကြီးလေးတင်ပါတယ် ဘလောက်ပဲပမန်းသမီးတို့အမြဲတမ်းရှိနေပြီလို့ကျေးဇူးများကြီးတင်ပါတယ်မမေ Happy Mother's Day ပါ အခုတက်ရွယ်ဒီပေါ့နော်အမြဲကလေးလေးလိုပဲ queue site ပြောနေထွေးမှုဖြစ်အမေကိုကျေးဇူးပဲတင်ပါတယ်ချစ်လဲချစ်ပါတယ် လူလောကတွေကိုဒီရွယ်ထိရောက်အောင်ပေါ့နော်ကျွေးမွေးပြုစုပေးခဲ့တဲ့အတွက်ကျေးဇူးများကြီးတင်ချောင်းပြောလိုပါတယ် ဘလို့အရှင်နေပဲချစ်ရှိတမီးသားမှာအနောက်ကနေအမြဲ support တင်ပေးရဲ့အမေကိုအများကြီးချစ်ပါတယ် ဟိုခက်ခဲရှိပါစေပေါ့နော်အမေရဲ့ခွန်အားကြီးနဲ့ပဲအမေပေးခဲ့တဲ့ခွန်အားကြီးနဲ့ပဲရှေ့ဆက်ပြီးတော့သွားနေပါတယ်ဒါကြောင့်မို့လို့အမေကိုအများကြီးချစ်ပါတယ် မမေကိုရမ်းလွမ်းပါတယ်ဒီအမိများနေမှာမမေပျော်ရွှင်ပါစေလို့ဆုတောင်းပေးလိုက်ပါတယ် အဲ့ဒါတော့ကျွန်တော်အမေကိုအရန်ချစ်တယ်ကျေးဇူးလည်းတင်ပါတယ်ကျွန်တော်ကိုဘာပဲဖြစ်ဖြစ်ရှေ့ဆက်သွားနိုင်အောင်လို့ခွန်အားတွေစိတ်သက်ခွန်အားတွေရောပေးခဲ့တဲ့အမေကိုအရန်ချစ်တယ်ကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ် အမေကျမကြီးပြီးဆိုင်ပြီးတော့ချစ်တဲ့မိသားစုနဲ့သုံးတိုင်အောင်နေနိုင်ပါစေတမီးဘက်ကနေပြီးဆူတောင်းပေးလိုက်ပါတယ်အမေများနေမှာအမေများအားလုံးကျမပါစေချမ်းသာပါစေရှင်